အားလုံးပဲမင်္ဂလာပါရှင်ဒီနေ့လုပ်ပြမယ့်ပုံလေးကတော့တချောင်းထိုးနဲ့ဖဲနဲ့ဖက်ဆက်လှုပ်ထားတဲ့ပေါင်းစည်းပြီးတော့လှုပ်ပြထားတဲ့လေယာဉ်လေးဖြစ်ပါတယ်အဲ့ဒီပန်းမွင့်လေးထိုးဖို့ဘေဘီချီလေးကိုအသုံးပြုထားပါတယ်ရင်တော့ဖော်မီ45ဝင်ထိုးပါမယ်တောင်းလေအာချခွန်ရှိကိုတက်ဆက်စတေစနေစတုံးစလေးစငါစချစခွန်စစ်စကိုနစနေတဲ့နေနေနေတောင်းနေလေးနေငါနေချနေခွန်နေရှိနေကောတောင်းတဲ့တောင်းတဲ့တောင်းနေတောင်းတော့တောင်းလေးတောင်းအားတောင်းချတောင်းခေါ်တောင်းစေတောင်းကိုလေးစေလေးတလေးနဲ့လေးတောင်းလေးလေးဒီငါအဲ့ဒီ45ဝင်လောက်ပြီးတော့တစ်ပါးနှစ်ပါး3ပါ4ပေါက်ကျော်ပြီးတော့5ပေါက်မြောက်ကိုတစ်ချက်လက်ဆက်လင်းပြီးတော့5ပေါက်မြောက်ကိုတိုင်ထူလိုက်ပါမယ်အဲ့လိုနော်ဖမီတစ်ချက်လောက်တဲ့ဒီပေါက်ကျော်ပြီးတော့တိုင်လက်ကြတိုင်ထူမယ်ဒီပေါက်ကျော်တဲ့တစ်ချက်ဖမီးထိုးတဲ့တစ်ပါးကျော်ပြီးတော့တိုင်လန်ဒီဇိုင်းယူတဲ့ဖမီးတစ်ချက်ထိုးတဲ့တစ်ပါးကျော်ပြီးတော့တိုင်လန်ဒီဇိုင်းထိုးတဲ့အဲ့လိုအဆုံးအထိလောက်သွားမှာဖြစ်ပါတယ်ကိုစလို့ရှင်ဒီမှာတစ်ပါးကျော်ဆောင်တည်ပြီးသားပါပြီအဲ့လိုမျိုးဆောင်တည်ပြီးသားလို့ရှိရင်နော်ဒီကနေပြန်ပြီးတော့တစ်ချက်နှစ်ချက်သုံးချက်တိုင်းထူပြီးတော့နော်မဟာဦးဒီအပေါက်ထဲကနေပြီးတော့နောက်တစ်ချက်ကိုတိုင်းထူပါမယ်အေးနောက်တစ်ချက်ကဒီတိုင်းပေါ်မှာဒီတိုင်းပေါ်မှာတစ်ချက်နောက်ချက်ကြတော့ဈာမှာတစ်ချက်ကတိုင်းပေါ်မှာတစ်ချက်ကဈာမှာထူသွားရင်လည်း12တိုင်းထူပါမယ်5 6 7 812တိုင်းထူပြီးသားပြီဆိုလို့ရှိရင်ဖော်မီးလေးနှစ်ချက်ယူပြီးတော့ဒီတိုင်းပေါ်မှာဒီလိုဆက်တက်လိုက်ပါမယ်ပြီးသားပြီဆိုလို့ရှိရင်ဖော်မီး6ချက်ထူပါမယ်တစ်ချက်နှစ်ချက်3ချက်4ချက်5ချက်6ချက်အဲ့လိုထိုးပြီးဆိုလို့ရှိရင်ဒီခွင်းအောက်ကနေပြီးတော့ခွင်းအပေါက်ထဲကနေယူပြီးတော့ဒီလိုခွင်းလေးတခွင်းပြောင်းလုပ်ပါမယ်နောက်တစ်ခါလဲဖော်မီ6ချက်တင်းနေ3 4 5 6ပြီးလို့ရှိရင်ဒီတခါကဒီကြားထဲမဟုတ်ဘဲနဲ့ဒီတိုင်းပေါ်မှာပြီးတော့ခုနကလုံးလုပ်သွားပါမယ်အဲ့လိုမျိုးခွင်းလေးဒီလိုမျိုးခွင်းလေးဆက်နှစ်ခွင်းလုပ်သွားပါမယ်ဒီလိုမျိုးအဖက်ကလေး12ဖက်2 4 4 4 10 12 12ကိုပြီးသွားလို့ရှင်
စနကူပြီးသွားလို့ရှိရင် for me လေးချက်ထုံးမယ်တင်းနေတော့လေးချက်ထုံးမယ်အမနှစ်ချက်ရစ်မယ်အမနှစ်ချက်ရစ်ပြီးတော့ဒီအပေါက်ထဲကိုကျန်ထုံးမယ်တစ်ချက်ပြုတ်ကြရဲ့နှစ်ချက်ပြုတ်ချရဲ့အဲ့ဒါမျိုး၃နိုင်လုံးမှာတစ်ပတ်မှာ၃နိုင်လုံးမှာနှစ်ချက်ရစ်တယ်ပြုတ်တယ်ပြုတ်ချရဲ့ရဲ့ရဲ့မယ်ဆက်ကြတယ်ဆက်ကြတယ်အပေါက်ထဲမှာအပေါက်ထဲမှာ3တိုင်းပြီးလို့ရှိရင်1 2 3တိုင်းပြီးလို့ရှိရင်ဖော်မီလေးချက်လောက်မှာ1 2 3 4အဲ့ဒါကဘာမှဘယ်စိုက်မယ်ဆိုလို့ရှိရင်ဒီတိုင်းအပေါက်ကိုဟုတ်ပြီလားနော်နောက်တစ်ခါလဲတိုင်လုပ်ဖို့အတွက်ဖော်မီ၄ချက်ဟုတ်ပါမယ်ပြီးရင်ခုနကလိုပဲအမား၂ချက်ရေးပြီးတော့တိုင်၃နိုင်လုပ်ပါမယ်တစ်ချက်ဖြုတ်ချမယ်၂ချက်ဖြုတ်ချရဲဒီကနှစ်တိုင်ဒီတိုင်းပေါ်မှာတိုင်ထူလိုက်မယ်အဲ့လိုပဲ1 2 3 4အခုနှစ်ချက်ရစ်မယ်ရစ်ပြီးတော့1 2အခုနှစ်ချက်ရစ်မယ်နှစ်တိုင်တောင်းတိုင်းပြီးရင်ဖော်မီဒီချက်အဲ့ဒီလိုမျိုးဒီအဆုံးအထိလောက်ပါပါမယ်နောက်ဆုံးအဖက်ပြသလို့ရှိရင်ဒီနောက်တိုင်းလေးပေါ့တိုင်းပေါ့ဒီကောင်နော်တိုင်းချေတီဆင်းပြီးတော့တိုင်းချေမှာအဆုံးတက်လိုက်ပါမယ်ကိုဖက်ရပါမယ်4 5 6 7 9ဖက်လေးရကိုဖက်ဝင်းရ12ဝင်းတိုင်ရ12တိုင်မှာအရာကိုကော့ကပ်ပြီးတော့လိုက်ပါမယ်
cô sẽ nói xem nó ăn quen đi à xì tòa bà đi mày leo bố à bị má sao nó phá cô chịu đó xong ta lại bán đấy. Lưu xe nhé, cái này má trời lắm nhé. Cái này là trời bố thì má phê quen lâu bị tàn đi. Phê quen lâu bị tàn nó sẽ tông xin, cái này má phê nó sẽ tông xin, đã tông giá này, lâu thả đấy. Phê quen đi bố. Đi lên mà cái này má cả bạn nhé. Lô sẽ lấy cà phê này rồi mà thì ba mẹ lấy đuổi ai về lục gia ba mẹ ai về cả trên lên mà thế sân này sân đi mi ta cô à la về thế mẹ nhà nó sân sản mẹ nhà sân sản về thì nó chú trả lại ba mẹ thì bao nhiêu thằng đá cái gì nhập nhập lại cả mấy rồi sẽ ấy đào mình nè xu vào nó lo qua mà thấy áo nên ali mi siêu đó rồi bây giờ bạn nhé video xem nhé được cái nhà đó thì vào nhé
ayo kiri ini ayo lupa mana. Ali tiga kiri dia. Tambah yang mana kata mana. Jadi ya kelihle tekan dulu ya vale. Lihat apa ni, era aku, konaga, saya boleh ni dua bahasa. Di pema, di sali ni, kanjo dua bahasa. Di sali aku, beli kong ni, nyari dua bahasa. Sama kotor biru, tiba tiba mak awal lo ada ikan itu tak biru, tu lagi kamu. Iya, di koma kalau kamu. Solusinya, pen eh, di samping tu yang saya dah le, boleh tak bu, masih bapa ni. Kuma, kami ni ya, nak bu, bang saya dah le, boleh, masih bapa ni. Jangan dia pihak si beri tu, jadi dia mana? Oh ya, doa, tu malu. Jauh dari ini lihat tapi dalam ini ini lihat orang macam ni solusinya orang mana yang mana, alam boleh jadi macam mana, bye bye.